นัทเอานัสตินปัตมาปฏิทัยเอาเตตาจามาควงก้องสุเนลำเปียปุสังปีเรพยาชิเยนามาโรกูสิวสวสชิมบาเรจันรูนัทเอานัสเซปัตมาเนตเกรกานียคุทิบ่เนาะจันรูโควิด-19 เจ้าจันรูเตตาเตเนตาเปลูเพตามาเลจันรูสิปูปานนีเรชิมาพยาติขิเยจิซุโรเจ้าตอนนี้ตาก้องทรงลำเปียชิงหาสุนดอพยาธิขี้ก้องมีมุพิบาร์ที่กันนี้เนี่ยมาจนรู้อาลุงตุตะกว่าสินสาผู้ยันตัวจนอยุเชธาเรจันไปการอฟิลิปปินส์ขันจีลีอังเอลีพิบาร์ฟิลิปปินส์ขันจีลีอังเอลีพิบาร์พยาตขินในอสิมาเปียวันเมียวเชนสิจาโลตะพังอาสุดีกาวันเมียวเชนสิจาโลพยาสิงกองจีปีบาเซตรลูบัวอติตาเทมาลูอาลงกะใจเนติเตอายาการอวันเมียวเชนเปียวส่วนเชนพิบาร์แล้ววันเมียวเปียวส่วนเชนยาผู้ยันเจจนรอยู่ลุกแค่บาร์แต่โชคดีก็งูยีจีไปใส่หมูสี่ยินดอวันเมียวเปียวสวยในแม่บอกว่ามาปีส่งในแม่สุบีบอกเนาะแต่ใช้ลงไปใส่หมูงูยีจีกูเสียผุยปีมาพยาอัดด้วยอัดเชยมาปีได้ตัวมีอาจีชีบาร์แล้วแต่โชคดีก็รอจะรู้บอกว่ามาจะนอการสาบีมาบอกจะรู้ปัญญายีจีเบแต่เชงลงปะเนาะที่อาเต็นมาแล้วที่มาสเตอร์ยามา PhD ยามาแต่เชงลงปะการจนตะคู่มาปะเนาะซาเบลีลาบิมาลุเดียวกับซาเบลีลาบิมาตัวเย่อาคารเทมาไทยสาวปุ่งยาจีทาบิมาสาวยาจีทาบิมาปะเนาะคริสโตตัวนาวกานีตะกาเข้านี่ได้หากูเลยมาจารอบุบเนาะไอ้ลูกเบ้ที่มิวจีเปียจีมาบ่เนาะทุกแต่พี่บ่เนาะมีมาในงานมาเลยที่พยาวัดผิวเชนอาเชงมาปีไหนบุบเนาะ Sunday นี่มาคลาสบ่เนาะมีมาในงานสุรากะเอาไว้ตินเตกตูเต็มเมสุยนดอบ่เนาะ Saturday Sunday มาเตจาระบ่เนาะหุมเซลรีเลบ้ามาเชงมาปีไหนบูเอลูมิวแต่เชงลงปัญญายีกูเสียผุยปีมาปัญญาชีมาตรบัวมาวันเมียวเปียวส่วนในเมสุบีบ่เนาะปัญญายีอาพิษเลยเตตุมยาจีชีบาเร่แล้วแต่โชคดีก็ที่ตูตั้งเดเชงเลกูจีปีมาบ่เนาะที่เปียวส่วนมัวมิวมูยสีวาอาพิษตรบัวมาเปียวส่วนมูกูเสียผุยเคจาร์ตอนนี้ตลาอาพิษลูได้ก็จันรู้เสียผุยเคบาร์บ่เนาะแต่ข้าตลีจันรู้เย่ปัญญายีมาเอาเมียนเดชมาจะรู้วันเมียวเปียวส่วนไหนดาบ่แล้วจันรู้ที่งูยีจีไปใส่มูมาจันรู้เอาเมียนเดชมารอวันเมียวมูดอจันรู้ตูตั้งเดชลีบ่เนาะจันรู้ที่ตูตั้งเปียวส่วนมูเสียผุยนี่เดชมามูยสีวาอาพิษตัวละกันมิวจันรู้ชาพวยได้ใช่มาดูดาวได้ใช่ลีบ่เนาะจันรู้เปียวเสียนมูอยากแค่บาร์แต่เบทีนี้มาสิมโปลูกา rejoice in the Lord บ่เนาะวันเมียวเชนสิจ่าโลดสิมโปลูเปียวได้อยากะทาวระวันเมียวเชนบ่เนาะอเมริกันจันรู้วันเมียวเปียวเสียนมูกูปีไหนได้อยากบ่เนาะสิมโปลูกาเพิกคอนี่บาร์สิบลูหาสุนโดที่ฟิลิปปินส์โอวาราซายีนี่เรื่องเช่นมาจินทาวเทมานี่แค่บาร์บ่เนาะยอมจินทาวมาลาซิสเรียจินทาวมาลาสุรากะอติชารอจันโรปฏิตองยาเลเบที่สากุยีนี่เรื่องเช่นมาสิบลูหาสุนโดจินทาวเทมา
ရှိနေတယ်ပေါ့နော်ကျွန်တော်ဒီတဘောအဖြစ်ကျွန်တော်စဉ်းစားတဲ့ချိန်မှာအချင်းထောင်မှာရှိတဲ့လူတယောက်ဟာဆိုတော့ဘယ်သူတွေကခွန်အားပြီးခဲ့တယ်လဲဆိုတာပေါ့နော်အချင်းထောင်မှာရှိတဲ့လူတွေကအပြင်ဘက်ကိုခွန်အားပြီးတာဆိုတာကတဘောအဖြစ်တော့မဖြစ်နိုင်တဲ့အရာပေါ့နော်အပြင်ဘက်ကနေတွားကြည့်တဲ့မိသားစုကတော့၎င်းတငယ်ချင်းများကတော့၎င်းပေါ့နော်ဒီအချင်းထောင်ထဲမှာရှိတဲ့ကျွန်တော်တငယ်ချင်းကျွန်တော်ဆွေမျိုးတွေကိုခွန်အားတွားပြီးခဲ့ပါတယ်ပေါ့နော်ဒီနေရာမှာရှင်ပေါလုကတော့အချင်းထောင်ထဲမှာရှိတော်များလဲပဲဖိလိပ္ပိအတင်းသူတင်းသားများကိုခွန်အားပြီးခဲ့ပါတယ်ဝမ်းမြောက်ခြင်းရှိကြလို့ဆိုတာရှင်ပေါလုရဲ့တက်တာကျွန်တော်လိလာတဲ့ချိန်မှာဒီခရစ်တော်မတွေ့ခင်မှာသူရဲ့တက်တာဟာဆိုတော့ဒီတဘောအားဖြင့်ဒီဘင်ဂျမင်လူမျိုးဣတိလလူမျိုးထဲမှာတော်တော်လေးပေါ့နော်ဘယင်စင်တက်လာတဲ့လူမျိုးဘင်ဂျမင်လူမျိုးကနေစင်တက်လာခဲ့တယ်ဒါတင်မကသူခက်သူခန်အချိန်မှာအရေးကြီးဆုံးအရာတစ်ခုကတော့ Roman citizen ပေါ့နော်ယောမနိုင်ငံသားတယောက်ဖြစ်ခဲ့ပါတယ်ပေါ့နော်ဒီချိန်မှာကတော့ American citizen ဆိုရင်တော့ပေါ့နော်ဒီကျွန်တော်အကူဝန်ကိုအကူပေါ့နော်သူကအသားရောင်ကတော့ဒီကျွန်တော်ထက်ပြပူတယ်အသားရောင်မဲမဲလေးပေါ့နော်ဒါမဲ့သူကျွန်တော်မြန်မာနိုင်ငံပြန်တဲ့ချိန်မှာဒီတိုင်းရဲတွေကပဲဖြစ်ပေါ့နော်လာဝကတွေကကြည်ရင်တော့ဘယ်သူကမှပေါ့နော်ဘာမှဒီလောက်အထင်ကြီးမှာမဟုတ်ဘူးပေါ့ဒါပေမဲ့သူ passport ကိုယူတဲ့ချိန်မှာ US citizen ဖြစ်တယ်ဆိုတာကသူ့ရဲ့ဆက်ဆံပုံဆက်ဆံနည်းကတမျိုးဖြစ်ခဲ့ပါတယ်နော်ဒီအဲ့လိုပဲရှင်ပေါလုလည်းသူ့ခက်သူ့ခါမှာအရေးကြီးတဲ့အရာယောမနိုင်ငံသားတယောက်ဖြစ်ခဲ့ပါတယ်ဒါဒီမကသူ့ရဲ့မြို့ဟာဆိုတော့ဒါရဆတ်မြို့ပေါ့နော်ဒါရဆတ်မြို့ရဲ့နာမည်ကြီးတဲ့အရာကပညာရေးနဲ့ပတ်သက်ပြီးမှတကယ့်နာမည်ကြီးတဲ့မြို့တမိကနေကြီးပြင်းလာတဲ့ရှင်ပေါလုဖြစ်ခဲ့တယ်ဒါရဆတ်မြို့မှာလည်းဒီပညာရေးနဲ့ပတ်သက်ပြီးမှတနိုင်တလောက်လိလာခဲ့တယ်ဒါဒီမကဂျေရုဆလင်မြို့မှာရှိတဲ့ဂျန်တပုဂ္ဂိုလ်ကမလယ်ဆိုတဲ့ပုဂ္ဂိုလ်ကြီးအောက်မှာဒီဘုရားတရားနဲ့ပတ်သက်ပြီးမှဒီလိလာခဲ့တယ်ပေါ့နော်ဒီလောက်ထိပညာရေးနဲ့ပတ်သက်ပြီးမှပြဆုံတဲ့ပုဂ္ဂိုလ်တယောက်ဖြစ်ခဲ့ပါတယ်နောက်ထပ်ဒီအကျင့်စာရိတ္တနဲ့ပတ်သက်ပြီးမှဖာရိရှဲတယောက်အပြစ်လုံးဝမလုပ်တဲ့ပုဂ္ဂိုလ်တယောက်ကျင့်ဝတ်နဲ့ပတ်သက်ပြီးမှပြဆုံတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်ဒါပေမဲ့ရှင်ပေါလုရဲ့အသက်တာမှာလူအပ်နေတဲ့အရာအမေရန်ရှိခဲ့တယ်သူတို့ကျမ်းစာထဲမှာတော့ဒီကျွန်တော်တို့မတွေ့တော်ရလဲပဲပေါ့နော်အပြင်စာမှာကျွန်တော်တွေ့နေတဲ့အရာကတော့ရှင်ပေါလုရဲ့အသက်တာဟာအမေရန်ဒီသူရှာဖွေနေတဲ့အရာတစ်ခုဆိုတာရှိခဲ့တယ်အဲ့ဒါကဘာလဲဆိုရင်တော့စတီဗန်ဂဲနဲ့ပေါက်နေတဲ့အချိန်မှာအသက်ခံတဲ့အချိန်မှာရှင်ပေါလုလည်းသူ့ဘေးမှာရှိခဲ့တယ်နောက်စတီဗန်ကိုဂဲနဲ့ပေါက်နေတဲ့အချိန်မှာလဲစတီဗန်ရဲ့အသက်တာကတော့ပူပြီးမှပြုံးနိုင်တယ်နောက်သူ့ကိုပေါက်နေတဲ့သူများအတွက်ပေါ့နော်ဆုတောင်းနိုင်ခဲ့တယ်ပေါ့နော်ဒီအဲ့ဒီချိန်မှာတဲ့ရှင်ပေါလုရဲ့အပြောင်းလဲမှုရှိတယ်ဆိုပြီးတချို့ကဖော်ပြခဲ့တယ်ပေါ့နော်သူ့အသက်တာမှာအကျင့်ဝတ်အားဖြင့်ပြည့်စုံတယ်ပညာရေးအားဖြင့်ပြည့်စုံတယ်နောက်သူ့မှာလည်း skill ဆိုတဲ့ဟာဘယ်သူမှအားမကူပဲနဲ့သူ့ဘာသာအသက်မွေးဝင်းချောင်းပြုတ်လို့နိုင်တဲ့ skill ပေါ့နော် tent making ပေါ့နော်တဲထူးပြီးမှဒီငွေကြီးရနိုင်တဲ့သူ့မှာ skill ရှိခဲ့တယ်အဲ့လောက်ထိပြည့်စုံတဲ့သူ့ရဲ့အသက်တာမှာစတီဗန်ကိုကြည်နေတဲ့ချိန်မှာကျွန်တော်ဒီလူတဘောအားဖြင့်တီတဲ့အချိန်မှာပေါ့နော်တီခါနေမှာကြောက်စိတ်ဆိုတာအမေရန်ရှိ
ရှိမှာပဲဒါမဲ့စတီဗန်ကတော့လုံးဝအဲ့ဒီကြောက်စိတ်ဆိုတာမရှိဘဲနဲ့သူ့ရဲ့အသက်တာမှာပေါ့နော်ဒီကောင်းကင်ကိုကြည်ပြီးမှသူ့ရဲ့အသက်တာထွန်းတောက်ပြီးမှပေါ့နော်ဘုရားသခင်ကိုချီးမွမ်းနိုင်တယ်နောက်ဒီသူ့ကိုပေါက်နေတဲ့သူများအတွက်ဆုတောင်းနိုင်တယ်ဆိုတာကစင်ပေါ်လူရဲ့အသက်တာမှာသူ့အထဲမှာပါရှိမလဲဆိုတဲ့အရာပေါ့နော်ဒီခါနီးအချိန်မှာဒီအဲ့လိုမျိုးအသက်ရှင်နိုင်တဲ့အရာကဘာဖြစ်မလဲဆိုတဲ့စင်ပေါ်လူရဲ့အသက်တာမှာဒီရှိခဲ့တယ်ပေါ့နော်အဲ့လိုနဲ့စင်ပေါ်လူကတော့ဒီဖျားအတွက်စုပြီးပေါ့နော်ဒီတပည့်တော်များခရစ်ယာန်များကိုဂျေရုဆလင်မြို့မှာငင်းပန်းနေစစ်တယ်အမျိုးမျိုးထောင်ထဲမှာချတယ်နောက်ထပ်ဒီတပ်ဖြစ်ခဲ့တယ်ဒါတိမကဒီဖျားအတွက်စုပြီးဒမတ်စကတ်တီတွားခဲ့တယ်ပေါ့နော်ဒီဒမတ်စကတ်ကျွန်တော်တို့သိတဲ့အတိုင်းဒမတ်စကတ်မြို့အဝင်မှာခရစ်တော်နဲ့တွေ့ပြီးမှသူ့ရဲ့ဘဝအတ္တပြောင်းလဲခဲ့ပါတယ်ဒီခရစ်တော်နဲ့တွေ့ပြီးတဲ့နောက်မှာသူရဲ့ဆက်လက်ပြီးမှလုပ်ငန်းတာဝန်များကိုလည်းရုပ်သိမ်းပြီးမှသူခရစ်တော်အတွက်အသက်ရှင်တဲ့ missionary ခရီးပြုခဲ့တယ်သူရဲ့တက်တာမှာခရစ်တော်နဲ့တွေ့ပြီးတဲ့နောက်မှာဒါအဲ့လိုမျိုးဝမ်းမြောက်ခြင်းရှိကြပါဆိုပြီးခွန်အားပေးနိုင်ခဲ့ပါတယ်ကျွန်တော်တက်တာမှာဒီအပြင်ပန်းအဖြစ်ကျွန်တော်ရှာဖွေနေတဲ့ဝမ်းမြောက်ပျော်ရွှင်မှုဟာဆိုတော့ထာဝရမဖြစ်နိုင်ဘူးပေါ့နော်ကျွန်တော်ဒုက္ခရောက်နေတဲ့အချိန်မှာဘယ်သူကဝမ်းမြောက်နိုင်မလဲပေါ့နော်ဒီရှင်ဘောလူကတော့ထာဝရဝမ်းမြောက်ခြင်းရှိကြလို့ဆိုတဲ့အရာကဘုရားသခင်ရှင်မှာထာဝရဝမ်းမြောက်ခြင်းအမြဲတမ်းဝမ်းမြောက်ခြင်းဆိုတာရှိတယ်ဆိုပြီးရှင်ဘောလူကကျွန်တော်တို့ကိုခွန်အားပေးခဲ့ပါတယ်ကျွန်တော်တို့ရှင်ဘောလူရဲ့တက်တာမှာအရေးကြီးဆုံးကခရစ်တော်ရဲ့ချစ်ခြင်းဘုရားသခင်ရဲ့ချစ်ခြင်းဘုရားသခင်ရဲ့ကယ်တင်ခြင်းဆိုတာပေါ့နော်ဘယ်တော့အခါမှအပြောင်းလဲနိုင်ဘူးပေါ့နော်ကျွန်တော်စင်ရဲတည်တဲ့အချိန်မှာတော်လကောင်းနောက်ဒီကျွန်တော်ကျူးစားတဲ့အရာမအောင်မြင်နေတဲ့အချိန်မှာတော်လကောင်းအမေရာမပြောင်းလဲနိုင်ဘူးပေါ့နော်အမေရာဝမ်းမြောက်ခြင်းရှိနိုင်တယ်ဆိုတဲ့အရာဖြစ်ပါတယ်ဒီဘုရားသခင်ရဲ့ချစ်ခြင်းမေတ္တာခရစ်တော်ရဲ့ကယ်တင်ခြင်းကျွန်တော်အသက်တာမှာကျင့်ခြင်းအားဖြင့်ဘုရားသခင်ကောင်းကင်နိုင်ငံရောက်မယ်ဆိုရင်တော့ဘယ်သူကရောက်နိုင်မလဲပေါ့နော်ကျွန်တော်ရဲ့စိတ်ကနေတွေးနေတဲ့အရာပေါ့ဒီနောက်ဆုံးဆက်တစ်ခုကတော့စိတ်ကိုဖမ်းနိုင်တဲ့ဘာစဉ်းစားတယ်လဲဆိုပြီးပေါ့နော်စိတ်ဖမ်းနိုင်တဲ့အရာလို့ဖို့ကြိုးစားနေတယ်တဲ့နော်ကျွန်တော်စိတ်ကနေတွေးတောနေတဲ့အရာအားလုံးဟာဆိုတော့ကျွန်တော်ရှေ့မှာဗီဒီယိုလိုကျွန်တော်ပေါ်လာမယ်ဆိုရင်တော့ပြနိုင်တယ်ဆိုရင်တော့ကျွန်တော်ကြည့်ရဲမလဲပေါ့နော်ကျွန်တော်စိတ်ကနေနောက်ဒီလုံနေတဲ့အရာအားလုံးကိုပေါ့နော်ဘယ်သူကမှကျင့်ဝတ်နဲ့ပတ်သက်ပြီးမှပြည့်စုံတဲ့သူရှိမှာမဟုတ်ဘူးပေါ့နော်ကျမ်းစာကလည်းလူအားလုံးဟာအပြစ်သားဖြစ်တယ်ဒါပေမဲ့ခရစ်တော်ရဲ့ချစ်ခြင်းမေတ္တာကြောင့်ခရစ်တော်ရဲ့ကယ်တင်ခြင်းကြောင့်ပေါ့နော်တက်တာကိုကျွန်တော်ရခဲ့ပါတယ်ဒီအရာဟာဆိုတော့ဘယ်တော့အခါမှပြောင်းလဲနိုင်မှာမဟုတ်ဘူးပေါ့နော်ဒီအရာအဖြစ်ကျွန်တော်အမြဲတမ်းဘုရားသခင်ရှင်မှာဝမ်းမြောက်ခြင်းရှိနိုင်တယ်ဆိုတဲ့အကြောင်းပေါ့နော်နောက်ထပ်ဒီအရာကတော့ဘုရားသခင်မှာဝမ်းမြောက်ခြင်းရှိကြတော့ဘုရားသခင်ရဲ့အတ္တတာပေါ့နော်ကျွန်တော်ဘုရားသခင်ဖန်ဆင်းတဲ့အရာကိုကြည့်တဲ့ချိန်မှာပေါ့နော်ကျွန်တော်အမြဲတမ်းဝမ်းမြောက်ခြင်းကိုကျွန်တော်တွေ့နိုင်ပါတယ်ပေါ့နော်ဘုရားသခင်ကျွန်တော်လိုအပ်နေတဲ့သူရဲ့ဖန်ဆင်းတဲ့အရာကျွန်တော်ဒီနေရောင်ခြည်ဒီနောက်ဒီကျွန်တော်ဒီမူလိုအပ်နေတဲ့အရာကျွန်တော်အမြဲတမ်းလိုနေတဲ့လေပေါ့နော်နောက်တောက်ရေအရာအားလုံးကျွန်တော်ကိုပြည့်စုံကျွန်တော်ဘုရားသခင်ကကျွန်တော်ကိုပြီးခဲ့ပါတယ်ကန်ဒီကပေါ့နော်ဘုရားသခင်က
ကျွန်တော်တို့ကိုလူအပ်နေတဲ့အရာအားလုံးကိုလူလီတီးမရှိအောင်ပြီးခဲ့ပါတယ်တဲ့ဒီဘုရားသခင်ဖန်ဆင်းတဲ့အရာကနေရခဲ့ပါတယ်ပေါ့နော်ကန်ဒီကတော့ the art ပေါ့နော်ဒီကဘာမီကြီးကကျွန်တော်တို့လူအပ်နေတဲ့အရာအားလုံးကိုပြီးခဲ့ပါတယ်ပြီးပါတယ်တဲ့ဒါမဲ့ကျွန်တော်လူချင်တဲ့အရာအားလုံးကိုပြီးနိုင်မှာမပြီးနိုင်ဘူးပေါ့နော်ဒီကဘာမီကြီးပြောရင်လည်းပဲကဘာမီကြီးဆိုတာကဘုရားသခင်ရဲ့ဖန်ဆင်းတဲ့အရာပေါ့နော်ဒီဆာလံရည်တဲ့ဆရာကဘုရားသခင်ကိုချီးမွမ်းနေတဲ့ချိန်မှာပေါ့နော်ကောင်းကင်နဲ့ကတရားကိုကြည်ပြီးမှဘုရားသခင်ကိုအမြဲတမ်းချီးမွမ်းခဲ့ပါတယ်ကျွန်တော်ဓမ္မတခြင်းနံပါတ်17ပေါ့နော် How great thou art ကိုကျွန်တော်စာတာကောင်းကောင်းလိလာရင်တော့ဘုရားသခင်ရဲ့ကယ်တင်ခြင်းကြောင့်တော်လကောင်းနောက်သူဖန်ဆင်းတဲ့အရာကိုကြည်ပြီးမှပေါ့နော်ဘုရားသခင်ကို chorus မှာ How great thou art ဆိုတာပေါ့နော်ဘုရားသခင်ကိုချီးမွမ်းခဲ့ပါတယ်ကျွန်တော်တို့ဒီ technology အိမ်မှာပေါ့နော်ကျွန်တော်ဒီခက်မှာကျွန်တော်အမေရာ TV ရှိမှာတော်လကောင်းကျွန်တော်ဖုန်းရှိမှာတော်လကောင်းနောက်အထူးအခြားကျွန်တော်တွေ့နေတဲ့အရာကတော့ပေါ့နော် technology နဲ့ပတ်သက်ပြီးမှပေးတာပေါ့နော်ဒါမဲ့ဘုရားသခင်ရဲ့ဖန်ဆင်းတဲ့အရာဘုရားသခင်ရဲ့ပြုလုပ်နေတဲ့အရာအားလုံးကိုပေါ့နော်ကြည်ရင်တော့ကျွန်တော်အမေရာချီးမွမ်းနိုင်မှာဖြစ်ပါတယ်နောက်ကျွန်တော်ယခုထိအတ္တတာမှာဂျမ်းမာခွန်ပြီးတဲ့အရာကပေါ့နော်ဒီအသက်ရှင်ခွန်ရတဲ့အရာကပေါ့နော်ဒီကျွန်တော်ဒီအသက်ဆိုတာကကျွန်တော်ငွေကြီးနဲ့ဝေလို့မရတဲ့အရာပေါ့နော်ဘုရားသခင်ရဲ့ကြီးစိုးတော်ကြောင့်ယနေ့ထိဂျမ်းမာခွန်ဂျမ်းမာချင်းဆိုတာကကျွန်တော်ဂျမ်းမာနေတဲ့ချိန်မှာဒီလောက်ကြီးပေါ့နော်ကျွန်တော်ဂျမ်းမာချင်းရဲ့တန်ဘူးကျွန်တော်သိခဲတာပေါ့နော်ဒါမဲ့ဒီနှစ်ပေါင်းများစွာတို့ဒီဖျားနာနေတဲ့ချိန်မှာတော်လကောင်းယောဂရှိတဲ့ချိန်မှာတော်လကောင်းကျွန်တော်အဲ့လိုမျိုးခံစားတဲ့သူကဂျမ်းမာချင်းဆိုတာဘယ်လောက်ထိတန်ဖိုးရှိတယ်လဲဆိုတာပေါ့နော်ကျွန်တော်ဒီကြိုက်တဲ့အရာအချူအငန်လေးတွေကျွန်တော်စားနိုင်တဲ့အရာဒီအရာအလုံးဟာဆိုတော့ပေါ့နော်ဒါဘုရားသခင်ရဲ့ကြီးစိုးတော်ကြောင့်ပေါ့ကျွန်တော်ဘယ်လောက်ပဲငွေကြီးဒီအမေရိကမှာဒီအမေရိကအသက်တာမှာပေါ့နော်ကျွန်တော်ဒီတစ်နှစ်ခွဲလောက်နေတဲ့ချိန်မှာပေါ့နော်ဒီဘာမှမရှိတော့ငါလဲပဲပေါ့နော်ចောင်းသားတယောက်အနေနဲ့အမေရိကတဲ့ကောင်းတဲ့အရာတစ်ခုလေးကပေါ့နော်ဒီအစတော့လေးအနေထိုင်ကျွန်တော်အတင်းနေနိုင်အောင်ပေါ့နော်ဒီအမေရိကအစိုးရကစီစဉ်ပြီးတာကဘယ်လောက်ထိကျွန်တော်မြန်မာနိုင်ငံမှာဆိုတော့အစားတော့ကြောင်ပဲတစ်ချက်လုံးပေါ့နော်စိတ်ပူပန်ရတယ်သူတစ်ဖြစ်အမျိုးသမီးများကပေါ့နော်မနေ့ပြန်ပါချက်မှလဲနောက်အစားမလဲဆိုတာကတော်တာပေါ့နော်ကျွန်တော်အမေဆိုရင်တော့ဒီဘာမှမရှိတော့ခြံထဲမှာတွားပြီးမှဟိုတခုခုပေါ့နော်ဒီတခုခုအရွတ်ကိုယူပြီးမှအမေအဲ့လိုမျိုးလုပ်ခဲ့တာပေါ့နော်ဒီမှာကတော့ခမရတို့ဒီအစားတော့ဒီခမရတို့ရီခေတက်တာမှာဒီရှာမန်ရဲ့အမျိုးသမီးဆိုတော့ရှာနုဆိုတော့ဆရာဒီနှစ်အတွက်ပေါ့နော်ကျွန်တော်ဇူလိုင်လ2018or 19ရောက်ခဲ့တယ်ဆရာတနှစ်လုံးစားဖို့ဒီကျွန်တော်ရီခေတက်တာမှာရှိပြီနော်ဆိုပြီးပေါ့နော်အစားတော့အတွက်လုံးဝမပူပန်တော့ဘူးပေါ့နော်ဒီအဲ့လိုမျိုးပေါ့နော်အဲ့လောက်ထိအစားတော့စီတော်ညာလဲပဲတချို့ဒီကျွန်တော်နိုင်ငံမှာတော်တော်လေးကျွန်တော်ရွာမှာချမ်းသာတဲ့သူတယောက်ရှိခဲ့တယ်ပေါ့နော်ဒါပေမဲ့သူ့မှာယောဂအဆုံးပေါ့နော်ဒီစီပူတွေးအဆူဆုံးကတော့တွေးချူပေါ့နော်တွေးချူစီရင်တော့အချူလဲမစားရအငန်လဲမစားရပါမပေါ့နော်ဒီစားနိုင်တဲ့အရာမရှိဘူးပေါ့နော်ဒါမဲ့ကျွန်တော်တို့ကတော့ဂျေဇုတော်ကြောင့်ပေါ့အချူအငန်လေးတွေကျွန်တော်ကြိုက်တဲ့အရာလေးတွေစားနိုင်တဲ့အရာကဘုရားသခင်ရဲ့ဂျေဇုတော်ကြောင့်ပေါ့နော်
ဒီရအားလုံးဟာဆိုတော့နော်ကျွန်တော်တို့ရဲ့အတ္တမှာဘုရားသခင်ကောင်းချီးကိုရည်တွေ့နေတဲ့အချိန်မှာပေါ့နော်အမေရာပေါ့ဘုရားသခင်ချစ်ချင်းမေတ္တာဘုရားသခင်ကေတင်ချင်းကျွန်တော်နေ့စဉ်အသက်တာလူအတဲ့အရာစာဝတ်နေရေးကအစပေါ့နော်ကျွန်တော်တို့ဘုရားသခင်ကိုမဲတာချီးမွမ်းနိုင်ပါတယ်ဆိုတဲ့အကြောင်းရှင်ဘောလုကကျွန်တော်တို့ကိုဒီကနေ့ညမှာပြောခဲ့ပါတယ်ကျွန်တော်ပြောကြတဲ့အရာဘုရားသခင်ကောင်းချီးပေးပါစေ